我妈明天买了洗牙的。你看那啥，妈呀，我本来不要拿回家家多的嘛，这个家里是哪叫妈的，今年爷爷不来，真来看。哦妈，骗死伢了！你弄完了，过几天将那锅么地也么红。俺也是嘛，俺没洗不了啦。我陪伢哩是哪叫那八卦的说，不懂么家里，妈呀，也是嘛哩，我本来来又本来就比搞多的。好嘛，别死伢妈耶！你屋里奶奶楼梯啊，破烂把子路，俺手当的地。手当咱们喽，手当俺们这边的。郭妹妹讲，妈要把楼梯你们别别了嘞，你们丢啦。阿妈嘞，妈好啊吧，嘿，妈好啊吧。俺爷那晚喷烂喷烂他的，伢老了，过年呢。哦，表哎呀，表姨呢，都过年了，最厉害。啊，对的吧？一边要当妈手，年纪也少的。啊，可让妈嘞，都那个伢多年了嘛。那边没有你们把的贵，高呀，是啦。妈呀，我你先别人了，牛哥你没有管你啊？先别人了，我爸看他家的蛮行，去当婆婆爸爸哩呗，给我对呀。哦，对哩，俺都没得嘞，你姑姑妹妹有地对呀，俺当以前弄了表对呀，俺都没得。大家都。看哪里嘛，省得受啥家吧，是。是是俺也是你第十三的，哎呦啊！哦 ，OK， 对了，完了完了，对吧？他过夜等个金陵位的，留俺些脖子包瓜。啊，没有呀，这瓜，没那表没在杯子，没留吧，我瓜。没那啷个，没对别的罗家伙呢？好的，我等个金陵罗，谁家个外妈对别的？哦，没有，留嘞，留俺跟俺身边了。留吧，身边吧。哦，江龙啊罗，甘东那边随便的啦。哎瓜，俺嘞甘东说的白骨，对么嘞能有便宜的？三年前了，分他嘞，搞到那年年底子嘞。啊，搞那不？我在那巴拉那年底子都没老表那不？他哦，巴生分，布拉西亚赛。嗯，巴生有嘞不？没得挑的。哦，布拉西亚苏拉米哇，搞的那年搞嘞，冬的那年冬被掉了，搞冬包过啊，搞冬搞冬。老家嘞，没对的没有好的呀，他不？哦，我这个经营我工资高没？喏 ，OK。terus dalam komunikasi macam apa? Welcome mah, wah, thank you, no, okay, okay, okay. Ah, yeah, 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 new, new. Mesti dah komputer orang Maya, ya tu korang tahu ali. Oh, mian, ngama ya betul deh. Ha, ya betul deh, wayang tahu bawa gua, ni mah. Iwa soe, wayang long lo, tak lihat pun ni. Ayo, mesti wayang tahu, no, okay. Belok mana gua, no. Belok mana gua. Kau baru ni, mah. Mesti leh orang wayang tahu ni dah. Iwa rulai koyang, ni lo tak, no. Belok mana gua, belok mana mian. Ngah komputer ni mesti tahu deh, gua wayang lo tahu deh, gua, no. Cepat. Okay.喏，这路大，这路的米有空酒嘞，你呢？那恁那路到没有？那没外卖喏，谁家哇？喏，不用啊，一年外卖带，好比。对呢，狗娃比狗，金娜比啦，哈哈哈，金娜的瓜，这，拄到公主的呢，狗当来了呢，嗯，哎呦，拄到没有公主的呢，那都快到阿没，啊，呀，到位，俺那弄公主来了，没呢，你那边俺有没公主啊？对嘞，我都公主啊，对嘞，我没。快，哎，那那那，多了一万个漏了，漏了，我来漏了，那漏了嘛，快快快快快。哎，这个哈罗米吉呢，不如来关喽喽喽。哎，要紧喽，进来呗喽 ，OK 喽，哎，进来呗，好嘞，进来 ，OK。
ရှင်လေးဖြစ်တော့အကုန်လုံးချစ်စလို့နေကြတယ်နော်အေးနော်လာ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 ကဲအဲကျွန်တော်ကွန်ပျူတာအားလုံးပဲ all the best ကဲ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 1 2 3Kami hai go da kami la la cha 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 ไปตั้วจังเลยอ๋อตะเกยขึ้นเนี่ยดิคลับตั้วเนาะกูไล่แค่บาล่ะอ๋องั้นไล่บ่งูเนี่ยตั้วจังตั้วจังกูไปอ๋อไม่หมดไม่ได้อู้เลยอ๋อเราตั้วมานี่บ่โอ้งูเนี่ยกูอ่ะเราอยู่งูน่ะก้าวมองโอเคป่ะมะมาไล่ผู้ไปอ่ะมะนี่เด้ร้านนี้ตั้วจังตั้วมาไม่ต้องจ่าหรอกตั้วมั้ยตั้วบ่แม่บ่รู้ผิดน่ะกูไปจ่าเนาะดีจ่าไปตั้ววิวอ่ะจะตั้วพี่เนาะတဲ့မှာလည်းမိမှာပဲအဲ့လေတန်တန်းအောင်လည်းမလာဘူးဖုန်းဆက်တယ်လည်းဖုန်းလုံးဝမကင်ဘူးငါတို့မှတော့စိတ်ပူပြီးအိမ်ထိတောင်လိုက်လာတယ်တိလားဘာလေး6တောင်နည်းနည်းပါးပါးလက်မာတော့လားမာယာရေအော်စိတ်ပူပြီးအိမ်ထိလာတဲ့မိရဆိုဝမ်းသာပါတယ်ဟဲ့ဝမ်းသာတယ်ပြောမှာဒီမျက်နှာမဟုတ်ဘူးလေလွဲနေတယ်အဲ့လေပြောဟဲ့မာယာညို့ကြည့်ရတာအားမရှိသလိုပဲညောကောင်းရင်အဲ့ဒီမေးကွန်းတနေ့တနေ့မေးရတဲ့အချိန်ပေါင်းလည်းမနှဲဘူးဟဲ့မေးလိုက်တိုင်းလည်းဘာမှမဖြစ်ဘူးနေကောင်းပါလေဆိုပါလိမ့်မယ်။မာယာနေကောင်းနေဆိုလေအပြင်လေးပါလေထွက်တင်တန်းလေးပါလေသွားပေါ့။အခုဟာဟိုနားထိုင်လိုက်ဒီနားမှိုင်လိုက်နဲ့စကားကိုမပြောတော့တာဟေ။ဒီမှာညီမနှစ်ယောက်တည်းနေတဲ့အိမ်ပါလေ။ तू ကဒီလိုကြီးနေတော့ငါဘာလုပ်လို့ဘာကြံရမှန်းမသိတော့ဘူး။ဟုတ်သားပဲမာယာရဲ့။နေဘာဖြစ်နေလဲဘာခံစားနေလဲဆိုတော့အကျိုးကြောင့်တော့မာယာပြပြထားပေါ့။အဲ့တော့မာယာစိတ်မပုံပါဘူး။မာညီမလေးတော့ဘာမှစိတ်မပူပါနဲ့ညီမလေးကလေဒီရက်ပိုင်းကွန်မင်းနဲ့ဆက်သွယ်မရတော့သူတခုဖြစ်နေမှာဆိုတော့အဲ့တွင်းပြီးပူနေနေရအိုးညီမလေးရဲ့အဲ့လိုဆိုလဲမမကိုပြောပေါ့ခုတော့မမတော့ညီမလေးနေမကောင်းဆိုစိတ်မကောင်းဖြစ်လိုက်ရလက်ဆက်တော့တင်းကလွမ်းပြလွမ်းတာကြာနေတာလေလေဟဲ့ငါတို့ကတော့စိတ်ပူလိုက်ရတာခုတော့လက်ကားပဲชวีโหไปเกษามาไม่สู้อเปียงเลยสู้อ่ะโหลอะโหอะเราชวีลักษณะ
လက်ခံပါတယ်ကိုလေးရဲ့အဲ့ဒါဆိုရင်ရွှေပြေတောင်းလိုက်တော့မယ်နော်အော်မဟုတ်ဘူးလေရွှေရဲ့ထိုင်နာပြည့်တိတ်မကြသေးဘူးဘာဖြစ်လို့လဲကိုလေးကဒီဆိုင်မှာမထိုင်ကျင်တော့လို့စိုင်ပြောင်းအောင်ပြောအောင်မဟုတ်ဘူးလားအော်မဟုတ်ပါဘူးရွှေရဲ့ကိုကတကယ်ဒီပြောနေတာပါဘယ်ကိစ္စမှမဆိုအပြောင်းလဲဆိုတာလိုအပ်တယ်လေအပြောင်းအဲ့ဒီအပြောင်းလဲကိုလက်ခံနိုင်ချင်ရှိဖို့လေလူကိုလင်းကိုဝင်နေတာပြောပါတော့ရွှေရရလေကိုလင်းပြောတာလိုက်ပြောနားထောင်နေရတာခေါင်းတော်မူလာပြီဒီလိုလေရွှေရဲ့ရွှေနဲ့ကိုကထကြရအောင်ဟမ်ခုနကပြောနေရတယ်အခုပြောနေရတယ်ဘာမှလည်းမဆိုင်ဘူးဆိုင်တာဗောရွှေရဲ့ချစ်သူဘွားကနေအိမ်တော်တွေဘွားတို့ကူပြောင်းဖို့ဆိုတာလက်ထက်ချင်းဆိုတဲ့အပြောင်းလဲလိုအပ်တယ်လေပြီးတော့ကိုလိုမြောက်ကလည်းအဲ့ဒီအပြောင်းလဲကိုလက်ခံနေပါရှိတယ်ကိုလေးရွှေရောအဲ့ဒီအပြောင်းလဲကိုလက်မခံချင်သေးဘူးဘာဖြစ်လို့လဲရွှေရောဟိုကိုလိုအသက်ရွယ်နဲ့အလုပ်ကိညာဟိုတခြားလူငယ်စုံတွေတွေလူမျိုးဟိုချစ်သူကြီးစားဘွားကိုအကြာကြီးဖြတ်သန်းဖို့မသိတော့ဘူးရွှေရောဟိုပြောလို့ကိုလိုအခုလိုလက်ထက်မှာကိုတော်တော်မတူမဲ့လူကြီးကဆိုတော့လေမရှိတော့ဘူးလေလူကြီးရေမရှိကြပါနဲ့ကလေးတွေရှိသေးတယ်လို့ကိုယ်ကရွှေရွာအကြီးကြီးကသူတို့ဦးစားပေးရမှာပေါ့သူတို့လေးတွေစိတ်ချရပြီဆိုတော့မှရွှေရွာအဲ့ဘက်ကိုလေနော်တက်တက်လုံးကလေလေကိုညီမလို့ကိုညီမမလို့နော်ဦးစားပေးခဲ့ရပြီအခုဒီကိစ္စမှာလေသူတို့ဦးစားထပ်ပေးရအောင်ဟောမဟုတ်သေးပါဘူးကိုလေးရဲ့တသက်လုံးလုတ်ပေးလာသမျှဒီတစ်ခုတည်းနဲ့ပြောစရာတွေဖြစ်နေမှာပေါ့ကိုလေးရဲ့နော်မာညီလေးငယ်ဆိုတဲ့ကောင်ကလေတသက်လုံးမြင်မှပြီးမှပွေးတယ်အခုဒီလိုအရေးကြီးတဲ့အချိန်မျိုးကြမှာဟောနိုင်ငံခြားသွားပြီးတော့သင်တန်းတက်ရတယ်လို့ဒီလားမစေဟောလားလို့ရတော့လေအေးလေးစိတ်ကလည်းဂုတ်ဆွဲပြီးမိမကိုပေးစားပြေဖို့မချင်ဘူးလေးအပြစ်ပေးရလဲတမျိုးကြီးပါလားသူမိမလိုချင်တာနဲ့ပဲသူညီကိုသူညညီမနဲ့အတင်းပေးစားနေတော့ပါတချက်ခုတ်လေးချက်ပြရဆိုတာအဲ့ဒါဟယ်လိုကျွန်တော်မာယာနဲ့ပြောချင်လို့ပါခုပြောနေတာမာယာလားမသိဘူးဟုတ်ပါတယ်ဘာသူလားမသိဘူးကျွန်တော်ဘာသူဆိုတာရင်းမကြည့်ပါဘူးကျွန်တော်တက်ကတော့မာယာနဲ့ဖုံးပြောခွင့်ရဖို့ပိုကြီးကြည့်တယ်ရှင်းထွက်ချင်းနေအရန်ပိုနေတယ်ဆိုလဲပရိုက်တာအတင်းတစ်ခုမှာဗိုလန်တီယာလုပ်ပါလားကုသိုလ်လည်းရတာဒါပဲတော့ကျွန်တော်ဖုံးချလိုက်တော့ဟာမာယာမာယာမာယာဖုံးချလိုက်နေ哦ကုချစ်သူရဲ့အတင်းတော့မှန်းမိတော့ဘူးလားမာယာရဲ့ကိုဘယ်ရောက်လာလဲဒီဖုန်းနံပါတ်ကိုမာယာလည်းမသိပါလားဒီဖုန်းနဲ့ဆက်ပါတယ်ဆိုမှတော့ဒီတင်းကိုပြန်အောင်လေလို့မာယာအောင်းသွားအောင်ပြန်ပြောတိတ်တိတ်ကြည့်ပြန်လာမာယာကိုမလန်းပါပြောတွေ့ရင်လာဘာနာကိုကိုရဲ့တွေ့လေအရင်တွေ့ချင်တော့ဘူးအဲ့ဒါဆိုခြံကားလာပွင့်ပေးအောင်ကိုမာယာတို့အရင်လမ်းဆက်နေတာ